အခုတင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်လေစိမ်းမှာထိုင်းနိုင်ငံသူတို့အုပ်ကိုကြီးကိုရောင်းနဲ့တွေ့ရှိဖမ်းဆီးခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်အပြည်ပြည်ဆိုင်ရာလေစိမ်းမှာထိုင်းနိုင်ငံကိုပြန်မဲ့ထိုင်းနိုင်ငံသူတို့အုပ်ထံမှကြီးစံတော့ကိုရောင်းတွေ့ရှိပြီးဖမ်းဆီးထားခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်မှာဩဂတ်လ23ရက်နေ့မိုးလွယ်12နာရီခွဲခန့်ကလေကြောင်းရဲတပ်ဖွဲ့ခွဲမှုရုံကတာဝန်ရှိသူတွေဟာပြည်ပထွက်ခွာတဲ့ခရီးသည်တွေနဲ့အိတ်တွေကို main extraction နဲ့စစ်ဆေးရှာဖွေရာ MAI လေးကြောင်းလိုက်နဲ့ရန်ကုန်ကနေဘန်ကောက်ကိုလိုက်ပါစီနေမဲ့ခီးတဲ့တူဖြစ်သူအသက်23နှစ်အရွယ်ရှိတဲ့ထိုင်းနိုင်ငံသူတူကိုင်ဆောင်တဲ့စိန်ကရာတစိပ်ပါဈေးဝယ်အိမ်အတွင်းထိုင်းစာတိုင်းပါကြွကြွရဲ့အဖြစ်အောင်ထဲမှာကြီးတောင်းတွေကိုတွေ့ရှိခဲ့ရတာဖြစ်ပါတယ်ဒီလိုတွေ့ရှိမှုနဲ့ပတ်သက်ပြီးမင်္ဂလာရုံမြို့မှရဲစခန်းတပ်ဖွဲ့မှူးရဲမှူးအောင်သိန်းဝင်းကကျူးလွန်တဲ့သူကိုအမှုဖွင့်ကတရားရုံးမှာအငြင်းဆုံးတင်ဖို့ဆွဲဆိုနိုင်မှုစစ်ဆေးနေပြီးရဲလုံငန်းတွေအရဒီကြည်စံတွေကိုဘယ်လိုရရှိလာလဲဆိုတာကိုစစ်ဆေးမြင့်မြတ်တဲ့အခါမှာကာယကံရှင်ကဒီကြည်စံတွေပါလာတယ်ဆိုတာကိုတော့မသိဘူးလို့ညင်းဆိုနေရလို့ပြောပါရယ်လက်ရှိမှာတော့လက်နက်ခဲယမ်းတွေတရားမှုဝင်လက်ဝဲတွေ့ရှိသူထိုင်းနိုင်ငံသူကိုမင်္ဂလာရုံရဲစခန်းကပ905မြင်းဆောင်73လက်နက်ဥပဒေပုံမှ16စာလုံးနဲ့အမှုဖွင့်ပြီးဖမ်းဆီးစစ်ဆေးလျက်ရှိရလို့သိရပါရယ်ရှင်